မင်္ဂလာပါခရစ်ချက်ဘယ်မှာကြိုဆိုပါရခြင်းဒီနေ့တင်ပြပေးမှာတော့ဗောနော်အခုအောက်မှာပြထားသလိုမျိုးဆော်လမွန်နော့ထုံးလေးလေးတင်ပေးမှာပါဒီဟာလေးတိုက်သွားပြီဆိုရင်ကျမတို့ဒီဆော်လမွန်နော့လေးနဲ့ဗောနော်အင်ဂျီလေးတွေလည်းထိုးလို့ရသလိုပေါ်ဝါလာလာလေးတွေလည်းအများကြီးထိုးလို့ရပါတယ်နော်အဲကြောင့်မလို့ဒီယူတဆိုင်လေးလိုက်ကြည့်ပြီးတော့ထိုးရပါမယ်သူကခါတိုင်းဗောနော်ခါတိုင်းတစ်ချောင်းထိုးတဲ
2.5 millimeter အလေးနဲ့ထိုးဖို့အကြံပြုချင်ပါတယ်။နောက်ပိုင်းကျွမ်းကျင်သွားရင်တော့ဗောနော်ကိုကြိုက်တဲ့အန်နာဒူးတွေနဲ့ပဲထိုးထိုးစီလွန်ချီတွေနဲ့ပဲထိုးထိုးကြိုက်တာနဲ့ထိုးလို့ရပါတယ်နော်။အလေးတော့ပြောင်းပေးရမယ်။ချီပေါ်လိုက်ပြီးတော့ဟုတ်ပြီအဲ့ဆိုစထိုးလိုက်ရအောင်။ကျွန်မဖယ်လိုက်တော့မယ်နော်။ဒါရောင်ဆက်လေးသုံးတာပါ။အဲ့ကျမထိုးလက်စာလေးပေါ့နော်ယူလိုက်ပြီးဒီတော့ကျမတို့ပထမအောင်ဆုံးဆော်လမွန်နော့လေးထိုးဖို့အတွက်ကျမတို့ဒီလိုမျိုး green ကလေးတစ်ခုလောက်ရပါမယ်ဟုတ်နော်ဒီလိုလောက်ထားတယ်လိမ့်လိုက်မယ်လိမ့်ပြီးတော့ရင်ဖူမီလောက်ဖို့အတွက် green လောက်ကလေးပဲပေါ့နော်အဟားလေးတစ်ခုလောက်ပါမယ်တစ်ခုရပြီရပြီးတော့ဆိုရင်ကျမတို့ chain ကလေးတစ်ခုလောက်မယ်နော်လောက်ပြီးတော့ပြီဆိုရင်ဒီ chain လေးကိုလက်မလက်ခလက်လေးနဲ့ဖြီးမယ်ဖြီးပြီးတော့အဲ့ဒီကြိုးတွေ့လားအဲ့ကြိုးကိုရှည်ရှည်လေးကိုလိုချင်တဲ့လောက်အတိုင်းတားလေးထီကိုဆွဲလိုက်ပါလိုက်ပြီးတော့ရင်ဒီမှာเนาะအက်ကเนาะဒီအက်လေးရဒီကျိုးလေးကိုသွားပြီးရောကလော်ယူလိုက်မယ်ဒီမှာတစ်ခါချစ်လိုက်မယ်ပြီးတော့ရင်ကျမတို့ဗောနော်ဒီကျိုးချစ်တဲ့အချိန်မှာဒီဆိုင်ရမယ်ဒီ green လေးရကြတော့ဗောနော်ဆော့ဆော့အလုပ်ထားတယ်ဆွဲထားတဲ့ green ဒီအနောက်ကလိန်နေတဲ့ဒီကျိုးလေးရကြတော့ဆော့ဆော့ဒုတိယတစ်ခါကျိုးလေးကိုထည့်လိုက်တဲ့ဟာဗောနော်အဲ့ဒါလေးကျမကဒီနှစ်ခုကြားတဲ့ဟိုခြေလေးတစ်ခါရိပ်ပြီးတော့တိုင်တူလေးတစ်ခါထိုးပါမယ်နော်ဒါကိုတေးသွားတယ်ထင်တယ်ကျမနောက်တစ်ခါထပ်ပြမယ်နော်ကြင်ဒါကိုနည်းနည်းကိုလိုချင်တဲ့ရှည်ရှည်လေးဆွဲလိုက်ပါနော်ဆွဲပြီးသားပြီဆိုရင်ကျမတို့ဒီမှာတစ်ခါချစ်မယ်ချစ်ပြီးသားရင်ဒီမှာနော်ဒီဟာဝင်နေတဲ့ဟာလေးနော်အဲ့ဝင်နေတဲ့ဟာလေးတွေကိုကျမတို့ကဒီကြားကိုပြင်ဖြတ်မယ်နော်ဒီကြားဒီအဲ့ရဲ့အရှိမှာဒီ green လေးကပထမလုပ်တဲ့ဟာဒီနောက်ကဒီရှိနေတဲ့ကျိုးလေးကဒုတိယလုပ်တဲ့ကျိုးနော်အဲ့နှစ်ခုကြားကိုအကူပြန်ထည့်မယ်ပြီးရင်ခြေကိုယူမယ်ဒီလိုနှစ်ခုဖြစ်သွားတဲ့အချိန်မှာတိုင်တိုတစ်ခါလုပ်မယ်ဖလမျိုး green လေးတစ်ခုရသွားပြီဆိုရင်နောက်ထပ် green လေးထပ်လုပ်ပါမယ်။ဒီတစ်စုံနဲ့ကျွန်မတို့ဒီလိုကျိုးလေးကိုဆွဲလိုက်မယ်နော်ဆွဲကုလိုချင်လောက်အနေထားဒီဟာနဲ့ဒီဟာနဲ့ကတော့အနည်းဆက်ဆုံးတူရမယ်ပေါ့နော်။ပြီးရင်တစ်ခါယူလိုက်မယ်ပြီးတော့ရင်ဒီမှာလာထည့်မယ်တိုင်တိုလေးလုပ်မယ်။သူကတော့အများနဲ့မကနန်းနဲ့ထားရပါမယ်နော်။စုံကနန်းထားလို့မရပါဘူး။မကနန်းလေးထားမယ်လို့ဆို1နှစ်ပေါ့နော်အဲ့လိုမျိုးရည်ရယ်။နောက်တစ်ခါလုပ်မယ်ကျိုးလေးကိုဆွဲမယ်တစ်ခါချစ်မယ်ဒီတော့ရင်ဒီကြားထဲကိုအကုတ်ထဲခြီးကိုယူနှစ်ခုဖြစ်သွားတဲ့အချိန်တိုင်တူလေးလုပ်ဂျူလေးကိုဆွဲဒီမှာဖြီးထားမယ်နော်ဖြီးပြီးမှဆွဲမယ်ကိုလိုချင်းတော့ဆွဲမယ်ခြီးကိုယူတစ်ခါဖြတ်နှစ်ခုဖြစ်သွားရင်အမှနှစ်ခုဖြစ်သွားရင်တစ်ခါကျစ်ဂျူလေးကိုဆွဲခြီးကိုယူဂျားမှာတစ်ခါလုပ်ပြီးတော့ရင်တစ်ခါကျစ်ဂျူလေးကိုဆွဲခြီးကိုယူကြာမှာဖြက်တစ်ခါကြစ်ကျိုးလေးကိုဆွဲခြေကိုယူကြာမှာထက်တစ်ခါကြစ်နော်ကျိုးလေးကိုဆွဲခြေကိုယူကြာကနေဖြက်ကြာကနေဖြက်တစ်ခါကြစ်နော်ဒါဘယ်နှခုရှိသွားလဲ1 2 3 4 5 6 7 8 8ပဲရှိသေးရယ်ဗောနော်ဒါဆိုရင် 9ဒီမှာအရင်မဖြစ်ထားနဲ့ပေါ့နော်ဒီနားလေးကိုရင်ဖြစ်ထားရင်ဆွဲရခက်တယ် 10 11နော်ဒါတော့ကိုလိုချင်တဲ့အတိုင်းတာထိထိုးလို့ရပါတယ်
နောက်ဆုံးထိုးခဲ့တဲ့၃ခုကိုယူလို့မရအောင်နော်အဲ့ဒါအပေါ်တက်ဖို့အတွက်သုံးပါဆိုတဲ့ကြောင့်မကိုကမဖလာဘလောက်ရှည်ချင်လဲဘောနော်ရှည်ချင်တဲ့အတိုင်းတားထားမယ်အင်ဂျီဆိုလဲအင်ဂျီဘလောက်ရှည်ချင်လဲရှည်ချင်တဲ့အတိုင်းတားထားပါမယ်နော်၃ခုကိုအမြဲနှုတ်ထားပါမယ်ဒါပေမဲ့လည်းထိုးတဲ့ချိန်မှာတော့အဲ့၃ခုကိုပေါင်းထိုးရပါမယ်မကလည်းမထားရမယ်နော်ဒါဆိုရင်ကိုလိုချင်တဲ့အတိုင်းတားကြည့်ရအောင်ထိုးလိုက်လို့ရပါတယ်ဒါမှမဟုတ်နမူနာကြည့်ချင်သေးရဆိုရင်တော့အနည်းငယ်ပဲကျင့်ပါနော်နောက်အမှန်တကယ်ထိုးတော့မှပဲကိုလိုချင်တဲ့အတိုင်းတားကိုထိုးပါလို့ KS ဆိုရင်ဒီတကန်းအောင်ထိုးကြပါနော်ကိုယ်ဆိုရင်ဖောင်ဒေးရှင်းတန်းနေပြီးတော့ပါပြီ။ row 1လေးစတော့မယ်ပေါ့နော်။ row 1စဖို့အတွက်ကျမတို့ကစစတော့ထိုးခဲ့တဲ့ဒီ3ခုကို1 in မနော်ဒီကနော်။ဒါအောင်အမြဲမှတ်ထားမယ်နော်။သူကမှားပြီးလက်တတ်ပါတယ်။အားဒီချိုက်ကြည့်ရမယ်။ဒီကနေစရင်မယ်1 2 3နော်3ခုကိုဒီဘက်ကိုလှဲလိုက်မယ်။ဒီတိုင်းဒီ1 2 3နော်3ခုရှိရနော်။အဲ့ဒါရဲ့ဒီကဲ့ရဲ့ပေါက်လေးတွေကိုအက်ကိုထဲခြီကိုယူပြီးတော့ကျမတို့တိုင်တူလေးထိုးပါမယ်။တင်နေတော့နော်ဒီမှာကိုထဲခြေကိုယူပြီးတော့နော်ဒီလိုမျိုးအပေါက်ထဲကိုထည့်မယ်နော်ဂျားတဲ့ကိုပဲထည့်မယ်နော်ဒီအလေဂျားတဲ့ကိုထည့်မယ်ကျိုးလေးခိုင်ခိုင်ရှင်းရနေရမှာထည့်ပြီးတိုင်တူလေးလုပ်မယ်ပြီးတော့ဆိုရင်ကျမတို့ကဘာလုပ်ရမလဲဆိုရင်ဒီလိုမျိုး loop လေးနှစ်ခုပြန်လုပ်ရပါမယ် Solomon knot လေးပေါ့နော် Solomon knot knot လေးနှစ်ခုပြန်လုပ်မယ် 1 2လုံးမယ်လုတ်ပြီးတော့ရင်ဒီအောက်ကမှာ1 2ကိုကြော်မယ်ဒီတပောက်ကနေကျမတို့တိုင်းတူလေးနဲ့လာကတ်မယ်ပြီးတော့ရင် Solomon knot လေးနှစ်ခုထပ်လုပ်မယ် 1 2 knot နှစ်ခုထပ်လုပ်မယ်ပြီးတော့ရင်အောက်ကနှစ်ခုကြော်မယ်ဒီမှာ Solomon knot လေးတစ်ခုပြန်လာလုပ်မယ်နော်တိုင်းအတိုင်းပဲနှစ်ခုထပ်လုပ်မယ်ဒါအမြဲတမ်းပုံသေးပဲเนาะဒါအောင်မမိဆော်လမွန်တော့အလုပ်လို့ရပါပြီဒီမှာပြန်လာကတ်မယ်ပြီးတော့နောက်ဆုံးမှလည်းနှစ်ခုလုပ်ပါမယ်เนาะဒါက row 1 tone ပေါ့เนาะဆော်ဆော်တော့ဟာလေး foundation tone လေးပါ okay ပြီးရင်သူကဒီတောင်းမှာเนาะဒီအမြင်လေးထွက်နေတဲ့ဒီတောင်းမှာလာပြီးတော့ဒီအတွင်းထဲလေးကိုခြီလေးထည့်ပြီးရစွာတော့တိုင်တူလေးလုပ်မယ်ပေါ့နော်ဒီလိုမျိုးပုံစံလေးရပါမယ်နော်ဒီထိတ်ကဒီထိတ်က3ခုစာဝိုင်းဝိုင်းလေးဒီအလယ်မှာကြတော့2ခုစီရှိပါမယ်နော်ဒီလိုမျိုးလေးပါလေးထိုးလိုက်ရအောင် row 1ပြီးသွားရင်ဆိုကျမတို့ row 2လေးစမယ် row 2စဖို့အတွက်အစမှာအမြင်3 knot လေးထားမှာဖြစ်တဲ့အတွက်ကြောင့်မို့3 knot လေးအမြင်လုပ်ပါမယ် 1 2 3နော်မှချင်းတော်လေးဖြစ်သွားပြီပြီးတော့ရင်ကျမတို့ဒီမှာတော့ဒါအစကလေးထိပ်ပိုင်းလေးเนาะအဲ့ဒါအမြဲမှတ်ထားမယ်သူ့ကိုလိမ့်လိုက်ပါမယ်မဟုတ်ရင်ဒီဘက်ထဲကိုမားပြီးတော့တော့ကိုတက်မိရယ်เนาะကျွန်တော်ဒီလိုလိမ့်လိုက်မယ်လိမ့်ပြီးတော့ဒီတစ်ခါမှကြာကျမတို့ဒီအလဲပေါ့เนาะဒီနှစ်ခုရဲ့ဒီကြားမှာဒီအလဲလေးမှလာပြီးတော့ဆက်ပါမယ်ဒီအလဲလေးမှလာဆက်မယ်เนาะ okay ပြီးတော့ဆိုရင်ကျမတို့2 knot လေးပြန်လုပ်ပါမယ်နော်လေးနှစ်ခုလုပ်မယ်နော်ပြီးသွားပြီဆိုရင်ကျမတို့ဒီမှာဒီအလယ်နော်ဒီအလယ်မှာလာဆက်မယ်ပြီးရင်နော်လေးနှစ်ခုထပ်လုပ်မယ်တုံးတန်းလောက်ထိရောက်သွားပြီဆိုရင်ဗောနော်ကျမတို့ဒီဆော်လမွန်နော်လေးရဲ့ပုံလေးကပေါ်လာပြီအဲ့ဒါနေဆက်ပြီးတော့ကိုကြိုက်တဲ့အရှိထိထိုးသွားလို့ရပြီနော်နော်ကျမတို့ဒီအလယ်လေးမှာလုပ်မယ်နော်okay ပြီးရင်နောက်ထပ်နော်လေးနှစ်ခုထပ်လုပ်ပါမယ်ဒီလေဒီလေမှာလုပ်မယ်ပြီးရင်နော်လေးနှစ်ခုထပ်လုပ်မယ်ဒါပြမဆက်လဲကြည့်မယ်နော်ဒီတစ်ခါမှကြတော့ကျမတို့ကဒီမှာနှစ်ခုလုပ်ပြီးပြီဆိုရင်ဒီမှာနော်ဒီမှာ1 2နော်ဒါဆောစောတော့စခဲ့တဲ့3ခွင်းနော်အဲ့အဲ့3ခွင်းဘယ်လိုပဲဖြစ်ဖြစ်ဒီကနေရည်မယ်1 2 2ဆိုတဲ့ကြောင့်မျိုးဒီမှာလာပြီးတော့ဆက်ပါမယ်နော်ဒါဆိုရင်တောင်းငင်ငင်လေးရမယ်နော်ဒီကနှစ်ခုကြံပါမယ်နော်ဒီကတော့အောက်ရိုတန်းရဲ့ဟာပေါ့နော်ဆိုရင်ကျမတို့မှာတချို့ဟာလေးတွေကပုံပေါ်နေပြီနော်သိလားဒီကဒီလိုနော်သူ့ရဲ့အင်းလေးတွေပြည့်တန့်နေပေါ်နေပါပြီနော်ဟုတ်ပြီဒါဆိုရင် row 2လေးပြီးတော့ပါပြီလိုက်ထိုးကြည့်လိုက်ပါနော်
in row 1 2 ပြီးတော့ row 3 လေးစားတော့မယ် အဲ့တော့ကျွန်တော်တို့ knot လေး 3 ခုထပ်လုပ်ပါမယ် ဒီ row 3 ထိပဲတင်ပြပေးမယ်နော် ကျန်တဲ့တန်းတွေကတော့ကိုလိုချင်တယ်လို့ဆက်လုပ်ပါ row 3 ထိတက်သွားပြီဆိုရင် အပေါ်လောက်ရမှာလည်းဒီပုံစံတိုင်းပဲဖြစ်တဲ့ကြောင့်မလို့ပေါ့နော် အထူးတလည်းမတင်ပြတော့ပါဘူး ဒီတော့ရင်တစ်ဖက်ကိုလှည့်မယ် ဒီအမြင်လေးကိုကိုယ်အမြင်နဲ့စမ်းထားမယ်နော် ဒါဆိုရင်အောက် နော် လှည့်လိုက်မယ် လှည့်ပြီးတော့ရတယ် ကျွန်တော်တို့ဒီ row 3 လေးကို ဒီထိတ်မှလာဆက်မယ်နော် ဆိုတော့ဒီမှာနော် ဒီလို knot လေးဖြစ်သွားရင်နော် ဒီလို စုံနေ မှန်ကြည့်လိုက်ပါ တခြားကြည့်ပါ တူလား ဒီလိုမျိုးလေးဖြစ်သွားတဲ့အချိန်မှာကိုဟာလေးကိုနောက်ထပ်တစ်ခေါက်ပေါ်ချင်းဒီမှာလာဆက်ရပါတယ်စစောတော့အတန်းမှာဒီမှာဆက်ထားတဲ့အခုတစ်ခေါက်ကဒီမှာဆက်မယ်အဲ့လိုမျိုးဂျားလေးတွေမှာပေါ့နော်ဆက်ရတယ်ဆက်တဲ့နေရာမှာမားစီဖို့ပဲလိုပါတယ်နော်ဂျန်တဲ့နေရာကသူ့အနေနဲ့သူဖြစ်သွားတာပါဒီပြီးတော့ရင်ဒီလိုဆက်ပြီးတော့နေကျွန်တော်တို့ knot လေးနှစ်ခုလုပ်မယ်1 2 ဒီပြီးတော့ရင်ကျွန်တော်ဒီမှာလဲဒီမှာ 1 2 เนาะဒီမဆက်ရသေးတဲ့နေရာ 6 ငင်းနေရာဒီမှာလာဆက်မယ် ပြီးရင် 1 1 2 เนาะပြီးတော့ရင်ဒီမဆက်ရသေးတဲ့နေရာဆက်ထားရည်လေเนาะဒီမဆက်ရသေးတဲ့နေရာမှာလာဆက်လိုက်မယ် အဲ့လိုမျိုးပဲသွားရအောင်เนาะနောက်တန်းဒီမှာလဲ 1 2 เนาะဒီတိုင်းကျွန်တော်ဒီမဆက်ရသေးတဲ့ဒီအတုံးလေးမှာတိုင်တူလေးနဲ့လာဆက်မယ် 1 1 2 เนาะမှာတိုင်တူနဲ့ဒီမှာဆိုရင်လဲ 1 2 ဒီအတုံးလေးမှာတိုင်တူလေးနဲ့လာဆက်ပါမယ် Okay အဆင်ကျွန်တော်တို့ဟာကဒီလိုမျိုးလေးရပါမယ်ပေါ့နော် ဆက်ထိုးမယ်ဆိုရင်ဒီလိုရှိရှိလေးရပါမယ်ဒီလိုမျိုးလေးပါနော်ဟုတ်ကဲ့အဆင်ရင်ဆော်လမွန်နော်လေးလေးလေ့ကျင့်လို့ရပါပြီလိုက်ထိုးကြည့်ပါနော်ကဲပါကျေးဇူးတင်ပါတယ်အေးအခုဆိုရင်ကျွန်တော်တို့အင်ဂျီလိုက်ထိုးမယ်သူတွေအတွက်ပေါ့နော် basic ဆော်လမွန်နော့လေးကိုလည်းထိုးပြီးတော့ပြီးဆိုရင်အင်ဂျီလေးထိုးတော့မယ်အင်ဂျီလေးထိုးဖို့အတွက်ကကျွန်မက basic တင်တဲ့အဲ့ရအနေထားပဲပေါ့နော်အဲ့လောက်လေးကိုပဲလုပ်လိုက်ပါတယ်နော့ကလေးစက်တစ်ခုနဲ့စတဲ့ချင်းကိုကျွန်မဘယ်နှစ်တန်းထိုးလဲဆိုရင်ဒီမှာကတော့ကျွန်တော်ဒီလိုဂရင်းလေးနဲ့ပဲရိုက်လိုက်မယ်ဒါအတန်းဆိုလဲရတယ်တခါဒါ foundation ပေါ့နော် ပြီးရင် row 1 row 2 row 3 row 4 row 5 row 6 row 7 row 8 row 9 row 10 row 11 row 12 row 20 ရှိတယ်ပေါ့နော်ဒါအပေါက်နေနေဆိုရင် 1 2 4 5 6 6 ပေါက်ရှိပါတယ်နော်အပေါက်နေနေဆို 6 ပေါက်အတန်းနေနေဆိုရင် row 20 ထိုးပါတယ်နော်ဒီလိုမျိုးလေးကိုအရှိချမ်းအတွက်နှစ်ခုလုပ်ပါမယ်နောက်ချမ်းတော့ကကြတော့ပေါ့နော်ကျမတို့ဒါနှစ်ဆလုပ်ရမယ်အဲ့ဒါကြောင့်မလို့ဒီဟာက 22 ဒီမှာလေးကဒါ32ဆိုတော့23 ဆိုတော့23နဲ့လုပ်ပါမယ်အကဲကိုကနည်းနည်းနောက်ကျောကျယ်တဲ့သူနည်းနည်းနောက်ကျောကျယ်လို့နည်းနည်းကျယ်ချင်တယ်ဆိုရင်တော့23မရရင် 25ပေါ့နော်နောက်ကလေး 25ခုနဲ့စပေးပါလို့နောက်ချမ်းလေးလည်းထိုးထားရပါမယ်ဒီပုံစံတိုင်းတစ်ထပ်ထိုးရမှာပါအဲ့ဒါဆိုရင်ကျွန်မတို့ထိုးပေးထားပါနော်ခုဆိုရင်ကျွန်မထိုးတာနောက်ချမ်းရှေ့ချမ်းဆက်ပြီးတင်မကောက်ဘောနော်လက်ပါထိုးပြီးလိုက်
ဲ့အချမ်းမှာတချမ်းဒီလိုမျိုးဒီဟာသူအတီးလေးတွေမှာလာဆက်ရတယ်နော်အတီးလေးတွေမှာဒီလိုမျိုးလေးထပ်လိုက်မယ်ထပ်ပြီးတော့ရင်ဒီဒေါင်းတီးလေးကဒေါင်းတီးမှာထပ်မယ်ဒီကျိုးတီးကကျိုးတီးမှာပေါ့နော်အဲ့လိုမျိုးအတီးလေးတွေကိုပဲဆက်ရတဲ့ပုံစံမှာနော်ပြီးတော့ရင်ဆိုရင်ကျွန်မတို့ကဒီဘက်ဒေါင်းကကြတော့ဒီအောက်ကနေပေါ့နော်ဘယ်နှတီးဆက်လဲဆိုတော့ချက်ကြည့်အောင်1 2 3 4 4တိဆက်တယ်ဗောနော်အဲ့တို့ကြောင့်မင်းသမားတို့ကဒီမှာဆက်ပြီဆိုရင်ဒီမှာဒီချာလေးရောလောက်မယ်ဗောနော်ဒီအောက်ကနေ1 2 3 4 4တိစာဆက်မယ်ဗောနော်ပြီးဒီနားလေးမှာကြာကျွန်မတို့လက်ပေါက်ပြန်ချန်ထားပါမယ်ဟမ်ဒီမျိုးလေးပေါ့နော်ဒီအောက်ကနေ၄ပြီးဟုတ်ပြီအဲ့ဆိုအခုဆက်လိုက်ရအောင်ဆက်ပုံစံနည်းလေးပြပေးမယ်ပေါ့နော်ဆက်တဲ့အချိန်မှာကျမတို့မလဘက်ကနေဆက်ရမယ်နော်ဒါအလဘက်လေးပါကျမတို့ဒါဒီအားလုံးပြောင်းပြန်လာနိုင်မယ်ပြောင်းပြန်လာနိုင်တယ်ပေါ့နော်မလဘက်ကနေဆက်မယ်အထုံးကလေးတွေကိုမလဘက်မှာပဲခြံထားပါမယ်ပုံစံနဲ့ဆက်ရမှာပါ
Okay, aku cuma dia ni tu cool. Sabia sah sabia memang. Nah, setai saya malu lor ni. Tunggu ni aku di tahu masuk ni. Di tahu masuk lor ni thalai ba. Tapi tuan yang tahu aku teh me. Tapi tuan dia ciu ini memang. Di tuan yang di ciu itu lor ni ulam me. Nah, tu lor ulam thalai saya cuma di mana. Teka, cuma jilai ba me. Cepi tuan yang teka ni mana. Saya kau bongkar ni lor me. Teh me. Di mana dia thalai me. Cepi tuan dia thalai ane. Sosoga. Cuma lo tu nama tu ya asap bana, tu selinet dulu lah dia, thongai bana, dah sini terkaya bana. Kita yang tu ni di tema, cuma lo thongi si le di aku tema, bini di bawah aku tema. Tapi kita yang cuma lo di mana, di juli atau yu me, yu dah di bawah mana ni cinta me bana, cinta kita yang cuma lo di mana, terkaya mana, yu kita yang mana, terkaya je dia di tahu yu he le, yu tahu kita yang dalam juli ya, bana cuma cuma lo di juli atau Pelai bah, pelai bini dah liu, jadi selai mana? Pelai bini dah ni mah. So soalnya macam ni leh, jual duli ye. Tiba kali pelai leh, jual ini nak kau selai bah. Pasal ni tengah ni mana? Ada liu cuma di tawshau mana? Tiba alai mana ni macam mana? Pukong di sini ni aw, dekuk di mana? Di dalam mana? Di bawah non? Di dalam mana? Di kah mana? Alai mesti sama. Di awal macam ni cuma aku biar lo leh kah mana? Kau lama macam ni leh macam ni so ina aku lo cendera lama macam ni asal lo yang mana? Cuma ada di aku lidung di sedai bana, sebi ramah eh, yaliu lagu latu bami asalnya sebi bana. Kusai mana cuma di inji dia cawulai dah kombi dua bami. Gula lesa tu ramah bana, lali apa lutu amne sahaja cepat bami. Di mana kuin lidi tu lah di selomono liye kuin lidi mana kuin ji inji tu lupa na ngaku kuin di inji tu lupa tunggu lagu lumiu lidi tu biya bami. Di bawah mana bana, kau dah lalu bawang tiada nama tong set tu kan? Di bawah mana leh tiada tong set tu apa mana? Juga one two three le tong ye ten bana, tong ye ten tan sini ni thora apa? Itu cuma cuma rancangan lego ni ngaku ni tanya tu kukuhulu ya apa le? Di mana pertama dah macam apa? Alamio le tong ye ten tan sini ni thora, bila yang bawa ni mana ten tan sini, apa le ni thora? Bila yang tong ye ten tan sini ni pun thora bana. Tapi soalnya leh dua kah yang aku sendiri wabi. Hello, tu biar bini. Tu orang lapar kan itu apa mana? Semalam di mana? Inci ya, awak visu ini mana? Di dalam mana? Jadi tu orang lapar kan itu apa? Mampir dekat jam lupa mana? Semalam orang lapar kopi yang saya ambil dekat. Si mana? Di bawah ni itu apa? Mereka tu, gua tu boleh jemah doa di, aku mana? Aku ingin sate me, diakan ni mana? Jadi ni ane sate me, tapi dalam sini cuma lo ciu. Di yang selia jenis so ina yang selia satu mana? Cuma lo yang seka kong dua lo piang ni ulat tu barai ni sesang yang ni ubi tu le mana? Di dalam ini cuma cing le ngaku lo pame. Di mana ulat mana? One two three four five cing ngaku lo me. Di dalam ini tayin ne ye tong ye ye me di bau teu piang te me. Bin dekah kui cete. Nakah kui cete, tungkah kui cete, biar mana song cete. Ini tu, tungku lo me dulu bau teh mana, dulu bau sini di mana tungku sini tu ku cendah me, naku apa teh mana? Kita ini cuma lo di mana belau, benda ku san leh mana, san terlau teh me. Di, ni tung le, di ni tung tungkah teh ne, tu ada liu kui cete le. Tenetau. Tapi ini degu sah, ini degu bana. Ngaku sah, ngaku. Kuah di bawah lemah tu lagi deh. Di stage aje dua kah bana. Nampak lemah tu mes stage aje dua ni lor. Tubuh lo mana? Nanti lo mula ya me. Bila ini tayin ni ye tong ye tay ye thame. Di lemah jalan cuma dua. Takhu nakhu bana. Nezo. Takhu tu mohon nakhu laut tobi lo ya bana. Nakhu laut tobi no bukau ne bana. Takut nak ku, tungku, tak ada lema. Nak ku langsung ini sendiri le, tungku di tujuh ni ya le na. One two three, itu aje di mana tungku bana, apa dah biang tapi di nak ku dia me, takut canggih me, macam tu me bana, ada liu papa le tu tua me, tu tua biang cuman di papa biang lain, di tangan ni ya di bawah bawah ni le aku tebi, sekali ni sepa me.
လူမျိုးလေးပေါ့နော်ဒီထဲကိုအကုတ်ထည့်ပြီးတော့ဆွဲယူပြီးရှက်ခွန်နဲ့ဆက်တာပါအဲ့နားလေးပြင်ပြပြီးမယ်နော်အဲ့ဒါဆိုဒါလေးပပက်လဲကျမတို့ထိုးလိုက်ရအောင်ပေါ့နော်ဒီပပက်လဲဂွင်းလေးတွေစီထိုးမယ်စစောင်းတော့ပြောသလိုပဲဒီဘက်အည်အတွင်းနဲ့ဟိုဘက်အည်အတွင်းနဲ့တထက်ထည့်ကြရပါမယ်နော်ဆိုလိုက်ထိုးလိုက်ရအောင်ကူပေါ့နော်ဒီအတန်းထိပြီးသွားပြီဆိုရင်ကျမတို့နောက်တန်းတက်ပါတော့မယ်နောက်တန်းထုံးနည်းလေးကိုတင်ပြပေးမယ်ပေါ့နော်နောက်တန်းထုတ်ဖို့အတွက်ကျမကတိတိတန်ရှိလေးပဲထုံးမှဖြစ်တဲ့အတွက်ကြောင့်မလို့ chain ကလေး3ခုနဲ့ဆိုရင်ရပါတယ်ဒီနဲ့3ခုလုံးမယ်ဒီပထမဆုံးတစ်ခုတော့ကတော့လေးခုလုံးလိုက်မယ်ပေါ့နော်ဒီတစ်ခုကဘာလဲဆိုရင်ဒီကြော်မဲ့ဟာလေးအတွက်ကိုရင်းညွှန်းလို့ပါ chain လေး4ခုလုံးမယ်ပြီးသွားရင်ဒီမှာတိတိတန်ရှိလေးလာထိုးပါမယ်နော်ပြီးသွားရင် chain လေးတစ်ခုထပ်လုံးမယ်အောက်ကတပေါက်ကျော်ဒီမှာတိတင်တိုင်ရှိလေးတစ်ခုလာလောက်ပါမယ်ချင်းလေးတစ်ခုလုံးမယ်အောက်ကတပေါက်ကျော်ဒီမှာတရည်တင်တိုင်ရှိလေးလာထိုးပါမယ်အဲ့လိုလေးကိုပပက်လဲလို့သွားပေးပါဘာမှလာဆက်ရမလဲဆိုရင်ပေါ့နော်ကျမတို့ရဲ့ဒီရောက်လိုက်ဟာလေးကိုဒီနာလေးမှလာဆက်ရပါမယ်ဒါကြတော့ဒီအပေါက်လေးပေါ့နော်ကျမတို့ဒီထိုးပြီးတော့ဒီအပေါက်လေးမှရှက်ကော်လေးနဲ့ဆက်ထားတာပါရှက်ကော်လေးဆက်ထားပြပေးမယ်နော်ကျမဒီနားလေးရောက်လာပြီဆိုရင်ဒီဟာလေးတွေ့လားဒီရှိရဲ့ဒီအောက်လေးကိုဝင်ပြီးတော့ကျိုးဖို့ယူဒီလိုနှစ်ခုဖြစ်သွားရင်ဒီလိုလေးဆွဲဆက်လိုက်တာပါပြီးတော့ချင်းလေးလေးခုလုံးမယ်1 2 3 4ဒီအောက်ကဒီတစ်ခုကျော်နောက်တစ်ခုကနေထိထင်တိုင်ရှည်ထက်ချင်းတစ်ခုပြန်လို့ဒီတစ်ပေါက်ကျော်နောက်တစ်ပေါက်ကနေတိထင်တိုင်ရှည်လေးထက်အဲ့လိုလေးပပက်လဲလောက်သွားပေးပါနော်ဒါဆိုရင်ဒုတိယအတန်းလေးပြီးပါပြီကလေးရမယ်နော်ခုကျမတို့အဆုံးတန်တန်ရောက်လာပြီဒီမှာစားကတိတင်တန်ရှည်ပြီးသွားရင်ချင်းလေးတစ်ခုကိုလှုပ်လိုက်ပါတယ်လှုပ်ပြီးတော့ပြီဆိုရင်ဒီမှာတစ်ခုကြော်လိုက်မယ်ပေါ့နော်ပြီးတိုင်းဒီဘက်မှာတစ်ခါတည်းဝင်ပြီးတော့ရှက်ကော်လေးနဲ့ဆက်လိုက်ပါတယ်ဒါဆိုရင်ကျမရဲ့ root 2လေးပြီးတော့ပါပြီ root 2ပြီး root 3အတွက်ချင်းလေး5ခုလှုပ်ပါမယ်1 2 3 4 5ပြီးတော့ရင်ကျမ3ရေးရစ်ပါမယ်ຕົງຍີ້ຍີ້ໄປຍໍດີແທ້ໂອ3ຍີ້ຕິນຕາຍຊີ3ຄູ່ທູ່ບາແມ່ນໍດູລະອປောက်ລີ້ດີມາຈມ້າກະ3ຄູ່ທູ່ບາແມ່ຈມ້າດີດ້ານບໍນໍ root 3ດ້ານມາກະຈມ້າອປောက်ດີມາເວທູ່ມາມາຈັນແນ່ເບນຍາມາມາທູ່ບາກູດີອປောက်ດີມາດະປောက်ກູ3ຄູ່ນົງທູ່ບາແມ່3ຍີ້ຕິນຕາຍຊີບໍນໍ3ຍີ້ຕິນຕາຍຊີໂອ3ຄູ່ນົງທູ່ມາວ່າຈາສັ່ງຈມ້າອສົງຕັນນາຍາປາບໍນໍສັ່ງຄາໄລລະມືເວດີຕຸຍແກຍແຍດີတိုင်လေးရဲ့အပေါ်ကနေအကုတ်ထဲခြေကိုယူရှက်ကော်လေးနဲ့ဆက်လိုက်ပါမယ်ပြီးတော့ရင်စင်ကျွန်တော်တို့ကျိုးကိုဖြတ်ပါမယ်ကျိုးလေးကိုဒီလိုလေးဖြတ်လိုက်မယ်ပေါ့နော်ဖြတ်ပြီးတော့ရင်ဆိုရင်ဒီကျိုးလေးကိုဒီအပေါက်လေးတွေကိုဆွဲသွင်းလိုက်ပါပြီးတော့လေးဖြင့်ဒီကျိုးလေးတွေအခုလိုမျိုးထွက်နေတဲ့ဟာလေးတွေအားလုံးအနားလိုက်သိမ်းမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အင်ဂျီပိုင်းပြီးသွားပြီအခုရှေ့မှာချိန်မယ်ကျိုးပိုင်းလေးပဲကျန်ပါတော့တယ်။ကျမတို့အခုပေါ့နော်ရှေ့မှာချိန်တဲ့ကျိုးလေးထိုးပါမယ်။ဒီကျိုးလေးအတွက်ကအချိန်ရချင်းချင်းနေရထိုးပါမယ်။တက်တိုးလေးရချင်းတော့ချင်းပုံမှန်ပေါ့နော်ပုံမှန်ရချင်းတော့ချင်း150ထိုးမယ်။လိုမျိုးပေါ့နော်ဒါကျမနမူနာပဲလုပ်ပြမှာပါ။ကွက်နဲ့ကိုအရှိထိုးရမှာပေါ့နော်ဖုန်မီလေးတွေထိုးပါမယ်။ထိုးပြီးလို့ကိုဟာကကိုလိုချင်တဲ့ချင်းအနေထားရသွားပြီဆိုရင်တစ်ဖက်ကိုလဲမယ်။လဲပြီးတော့ရင်ဒီအပေါက်တွေ့လားဒီလိုမျိုးထည့်လိုက်မယ်နော်ထည့်ပြီးတော့ကျမတို့ဒီဟာကိုပြန်ဖြတ်ပါမယ်ဒီအနောက်ကနေပဲထိုးမယ်နော်တိုင်းဒီဂျာလေးတွေကိုပြန်ဖြတ်မယ်တစ်ချိန်ယူမယ်ရှက်ကော်လေးလုပ်ပါမယ်နောက်တစ်ပေါက်ဒီထဲကိုပေါ့နော်ကျမတို့ကဒီအနောက်ကဖူလေးတွေကိုပဲရှက်ကော်လုပ်มาပါနောက်ဒီအဖူလေးတွေကိုရှက်ကော်လုပ်မယ်အဖူလေးကိုအစမလို့မလို့တက်သေးတဲ့သူကဒီလိုအရင်ထဲလိုက်မယ်ဇောက်ထဲရင်ထဲလိုက်ပြီးတော့ရင်ဆိုတော့မှပဲဒီအက်လေးကိုဒီဘက်ချမ်းကနေပြန်ထွက်လာပေးပါတော့နော်အဲ့လိုမျိုးဆိုလည်းရပါတယ်ပြီးတော့မှချက်ကော်လေးလုပ်လိုက်ပါဒါဆိုရင်သူကဆွဲလို့လည်းရတယ်ပေါ့နော်သုံးဖက်သုံးနံလာတဲ့ပုံစံလေးပါအဲ့ဒါလေးကိုတောက်လျှောက်ထိုးသွားပါမယ်ပြီးတော့ရင်ကျမတို့ရဲ့ဒီကျိုးနေရာလေးမှာထဲလိုက်ရင်ရပြီပေါ့နော်ဒါကျိုးတတူလေးရချင်တယ်လူတယ်မဟုတ်ဘူးကိုကကျိုးပုံမှန်ပဲဆွဲသားလည်းမပါချင်တုပ်စရာလည်းမလိုဆိုရင်တော့ဒီဖူမီလေးပဲထိုးပြီးတော့ဆိုရင်လည်းရပါတယ်ဒါဆိုရင်ကျမတို့ရဲ့အင်ဂျီထုံးလေးပြီးသွားပါပြီရှင်အစားဆုံးလိုက်ထိုးပြီးရတဲ့ကျေးဇူးတင်ပါတယ်